အခုခေတ်ကတော့အကုန်လုံးကဒါအွန်လိုင်းမှာလည်းအမျိုးသမီးတွေကဟိုခေါင်းမျောနဲ့နေရာယူထားတဲ့အချိန်ကရိုက်ရကြတယ်ဆိုမဲ့ထွက်လာတဲ့အချိန်နဲ့ဒီတိုက်တယ်နဲ့ကွက်တီပြင်တယ်ဆိုတော့ဟိုပြီးအထက်ကစကလုံးတွေထွေတာမှကြည့်ရတော့ပေါ့နော်ထွေတာမှကြည့်ရတော့အထက်ကစကလုံးတွေအကုန်လုံးကလည်းအခုချိန်ဒီကွက်တီလာလာကြနေတော့ကြည့်ရမယ်နည်းနည်းတော့လန့်တယ်တော့ကြွေးပါလားခဲခံနေရမှာဆိုလို့ဒီဒီဒီကောင်ကဒိန်းစားပဲလို့တယ်ကျွန်တော်ဒီဘယ်မို့သူကလက္ခဏာရက်လေးရှိတယ်ဒီထဲမှာကားထဲမှာဟိုစာတန်းလေးထိုးထားပြီးလက္ခဏာရက်လေးရှိတယ်တေချာကြည့်ပါအဲ့လက္ခဏာတွေတွေ့ရနဲ့ပြေးပါတော့လို့အဲ့ဒါလေးပဲပြောချင်ပါတယ်မဟုတ်ပါဘူးမကြိုက်ပါဝယ်မို့လို့လားတေချာတကွတော့ကောမဒီကိုအရန်ပိုင်တဲ့ကုခန့်ပါတော့ဒီကန်အစီသူပါပြီးတဲ့ရည်ရပြီးသားတေချာပြီးတခြားဒီအဓိကလေဒီဒိန်းစားရယ်ပေါ့နော်လေဒီဒိန်းစားရယ်ဟာထူးခြားတကွဒီကားမှာအကုန်လုံးအပိုင်းလို့ပေါ့ဒရာမာရောကောမဒီရောရရသူတွေပဲသူကဒီကမှာအတီတမျိုးအရေးရတမျိုးမျိုးစုံသူတို့တရုပ်ဆောင်ပြအောင်ဖြစ်တယ်ဆိုတော့တေချာတကွအရန်ကိုရည်ရမှာပါများသောအားဖြင့်တော့မခိုင်မှာဝင်ရွေးချယ်နေကြကားမျိုးစားရသူကတခုမို့တခုတော့ကြံခဲ့တယ်ဟာသာကားရှိမှလည်းရိုက်တယ်ဒါမဲ့နောက်ဆုံးဇက်သိန်းကြရင်တော့တခုခုတော့ပေးခဲ့လိမ့်မယ်လို့ကျွန်တော်ထင်တယ်ကျွန်တော်တို့အခုပါလာတဲ့တရုပ်ဆောင်တွေရောဒီပရိုဂျူဆာရောကြိုးစားအားထုတ်မှုကဒီကားဆိုတဲ့ချင်းစောင့်နေရနည်းနည်းကြာနေပြီဒီကဆိုတော့ပို့ပြီးတော့အားပေးပါအဆောင်ရတာကြာရဲ့ကားဖြစ်တဲ့အတွက်ပို့ပြီးတော့အားပေးစေချင်ပါတယ်